မင်္ဂလာပါဒီတစ်ခါဘုန်းကြီးဆွေးနွေးရင်လည်းအချက်ကလုံအခုလူတွေပြောနေကြတဲ့ကြည်ကျပြန့်ပြန့်ပြောနေကြတဲ့လုံုံရေးနဲ့အကျံဖက်နေနေရေးအဖွဲ့ဆိုအဲ့ဒီအဖွဲ့ကအခုလာပြန်ပြီအသက်35နှစ်နဲ့အထက်65နှစ်အထိဒီယောက်ျားမင်းน่ะဒီကိုခေါ်ယူပြုတ်ခတ်ကြတော့စစ်မှုထမ်းခိုင်းမယ်လေကွာစစ်မှုထမ်းကဒီထောက်ပို့ပစ္စည်းပစ္စည်းအရေးကိုစစ်တိုက်နေတဲ့အချိန်ကြတော့ဆွမ်းလည်းခါတော့စေဝါတော့နောက်တစ်ခါကြတော့ဒီနေမကောင်းဆိုင်သာတိုင်းရရတဲ့လူနာတွေကိုပြုစုဖို့တက်စားတွေစေးတက်စားတွေတို့နောက်ချေပြူကြီးရှင်းမွန်တိုက်နေကြတဲ့လူတွေအတွက်ချေပြူကြီးဆက်လက်ရိတ်ခါလေးလည်းဖြစ်ပြင့်မှုနောက်တစ်ခါလက်လက်တို့ရိတ်ခါလေးနောက်တစ်ခါယူနာလေးကိုစေကန်းစေယုံလို့ပို့ဖို့အဲ့ဒီအချက်လက်တွေလည်းပါဝင်နေဟိအဲ့တော့ဆက်35နှစ်နဲ့65နှစ်အဲ့တော့ပြီးခဲ့တဲ့နှစ်ကလည်းဒီလိုပဲစင်မူဆိုင်ဖို့ကလူငယ်လေးအသက်18နှစ်နဲ့35နှစ်အောက်ဆိုတော့ခါကြတော့ယောက်ျားမိန်းမခေါ်ပြန်ရောအခုခေါ်ပြန်တဲ့ခါကြတော့ဒီလူငယ်လေးကထွက်ပြေးကြတာထိုင်းနိုင်ငံတို့မလေးရှားတို့ဒီဂျပန်နဲ့တောင်ကိုရီးယားတို့အမေရိကန်တို့အနည်းဆုံးရအနည်းအိန္ဒိယတို့တော့ထွက်ပြေးကြတယ်ဟိအခုတစ်ခါကြလဲလာပြန်ပြီအခုတစ်ခါကြတော့လူကြီးတွေခေါ်တော့လူကြီးတွေခေါ်တော့ဒီသူတို့ရဲ့မိဂိုးဘရခါကြဆက်လုံးနေတဲ့လူတွေမိသားစုကလည်းဒုက္ခရောက်မှာပေါ့ကွာအဲ့ဒါအပြင်ဒီခေါ်တဲ့အခါကျတော့ဒီတိုင်းသားလူမျိုးစုလွတ်လပ်တဲ့ပြီးစစ်ကောင်စီကင်းရှင်းတဲ့ဒေသတွေကျတော့ခေါ်လို့မရဘူးဟဲ့နောက်တစ်ခါကျတော့ PDF တွေကလည်းတင်ထားတဲ့နေပြည်တော်လည်းရှိအဲ့လိုကျန်တဲ့ဒေသတွေကိုသူတို့ကဒုက္ခပေးလို့မဟိအဲ့တော့ဒီလူပြည်သားတွေလူခအမျိုးမျိုးပြင်နေတယ်အဲ့တော့တိမ်လင်ငံကြီးဝင်ကြီးကနေပြုတ်သွားတယ်ဟေ့တို့တိမ်လူမျိုးတွေမမပြည်ရှိတဲ့တိမ်လူမျိုးတွေရောမရှိနဲ့ဟေ့စစ်မှုမထမ်းဘူးမင်းတို့လူချင်းကလုတ်ကြဒါပေမဲ့လို့35နှစ်အောက်18နှစ်အကျော်အခုတခါ35နှစ်အထက်65ဒီတိကလူမျိုးတွေမပါရအဲ့လိုပဲပြုတ်အမိတ်ပြီးတော့သူတို့ကတိကတွေတော့မခေါ်ဝင်ဘူးဒီမြို့နယ်တွေမှာရန်ကုန်လို့မင်းလေးလို့မှာတိကတွေရှိတယ်လေအဲ့တိကလူမျိုးတွေကိုခေါ်လို့မရဘူးခါနောက်ဘကုလို့နောက်တစ်ခါကျတော့မြို့ကြီးတွေမှာတိကလူမျိုးအကုန်ရှိတယ်အဲ့ဒီတွေကိုသူတို့စီးပွားရေးသူတို့လုပ်ပြီးသူတို့ကိုမနှောက်ချက်ရဘူးဆိုပြီးတော့တားထားတယ်လေကွာနောက်တစ်ခါဝါတီးရကူကိုကန့်လို့ဝါလို့ကိုကန့်လို့တအောင်လို့ပိုင်နေရှမ်းဒေသမှာရှိတဲ့နေရာကလူတွေလဲအကျုံးမဝင်ဘူးပေါ့ကွာအဲ့တော့သူတို့ကဒီရှမ်းပြည်နယ်ကိုပြန်လဲရရှိကျင်တာဟိအဘိမေလူပြုစနာကသူတို့ရဲ့အမိန့်ကဒီဘောင်ကျင့်သွားတယ်ပြီမလည်းဖြစ်နေပြန်ရောက်กว่าအဲ့လူမျိုးဖြစ်အခုတခါတော့ကကူကြီးဥစီချုပ်ကဘုံလူမျိုးဖြစ်ဘုံလူမျိုးတက်သူရဲ့ကောင်မြေအွန်လိုင်းငပိမြေအွန်လိုင်းကနေဗမာဘူချုပ်တထောင်ဗမာဘူလီတထောင်လိုလကူကူအုပ်ချုပ်နေတယ်ဟိနော်
ဗမာစစ်တပ်ကြီးကိုသူတင်းနဲ့ကင်တွဲတာပြက်ပြက်ဝင်နေတာပဲအဲ့တော့သူပြောတဲ့တိုင်းကိုလုံနေရတယ်ဘုတ်တုတ်ကြီးတွေရောဘုတ်တုတ်ငယ်တွေရောစစ်တပ်ဆရာလုံးအဲဒုက္ခရောက်ဟဲ့လားသူရဲ့ဒီမုန်းလူမျိုးတက်သူရဲ့ကောင်းမအောင်လှိုင်လို့ပြောနေမလားလို့ပြောနေကြတယ်ဟေးမုန်းလူမျိုးအတိုင်းဝင်ရတော့ဟာမင်းလည်းတက်ခံလိုက်တာဟေးသူမုန်းလူမျိုးတွေမှာသူလည်းစတိရှိတာမရှိဘူးသူရဲ့ကောင်းကြီးအဲ့လိုမျိုးဒီဗမာဘုတ်ဘုတ်ဘုတ်တောင်းသူကအုတ်ချုပ်နေတယ်ဟိအဲ့လားအပြင်သူတို့စစ်တပ်ဆရာလုံးသူပြက်ပြက်ဝဲအောင်ကြောက်နေကြရလဲကွာဟေးဟေးအဲ့လိုမျိုးအဆိုးရှိတယ်သူတို့ကလည်းသူတို့အချင်းမသေးနဲ့ဘုလိုကတော့ဗမာလီသူကအင်ပါယာကြီးဟိဖြူပက်ဒီမုံလေးလာလာတိုက်တော့နှစ်ပေါင်း40တော့လဲနှစ်ပေါင်းအင်ပါယာလေးဗကန်းနဲ့ပြက်ကြပါတောင်လည်းပြက်ပြသွားနောက်တစ်ခါနောက်ဆုံးအင်းဝနေပြည်တော်ကြီးလည်းပြက်ပြသွားတယ်ဟေးအဲ့ဒါမွန်လေးရဲ့မွန်လေးရဲ့ဒီတိုက်ဖြစ်မှုပေါ့အဲသူတို့လည်းထင်မသိနဲ့ကွာလူရည်သားနဲ့ဒီမွန်လေးကဗမာလေးတဲ့သားလည်းဟေးဗမာလေးကအုံလုံးမရှိဘူးဗမာဘုတ်ကြီးသင်ချီရနေဒီငပိမြုံလည်းကိုကဝေကြီးဥစည်းကျုပ်ဆိုပြီးခလိုက်တော့ကိုချက်တော့ဘောသူကဗမာမခံမဲ့မုံလက်ပိလက်ယူကောင်းလို့ဆိုတော့ဒီကောင်းလေးတော့ရှာလေဆိုတော့သူတို့ချင်ချင်ရဲ့လေတို့ချင်ချင်ရဲ့လေစူပြူလို့လေကွာဟေးဟေးနောက်တစ်ခါမြုံရဲ့မိမကလည်းရခိုင်ရကိုကွာအဲ့တော့ရခိုင်ကိုတိုက်တဲ့ခါကျတော့ရှို့တိုက်လက်လက်နဲ့ချက်အညံ့ခံကြပါဗမာစစ်တပ်တွေဘာလို့လို့ဆိုရက်ခိုင်ပြီးလွတ်မြောက်ကြီးကဒီကျင်ကျင်လှန်နေအပိနေရလေးကွာအဲ့တော့ဒီဗမာစစ်တပ်ကလိုင်းအောင်မတိုက်နဲ့လိုင်းအောင်တိုက်တဲ့လူဒုက္ခပေးတယ်ကွာဗမာချင်းချင်းကြတော့ကွာဘလူးစစ်ကြောင်စုလို့ကျပလူစကြောင့်သူလို့အဲ့ဒီထုံးနေမှာရှိတဲ့မလိန်ကောင်မလိန်မှုနဲ့လူသက်မှုလို့မတရားလုပ်နှိမ့်စိတ်ညှဉ်းပန်းလေးလူလေးကိုကုန်ဆွဲထုတ်ဆွဲထုတ်ဘလို့ကကြသူလို့ဒီယူနီဖောင်းတွေဝတ်ရတော့ပေးဘလို့ကကြဗမာရွာတွေကိုမိရှုမိရှုဘလို့ကကြမိန်းကလေးတွေမလိန်ချက်ဖြစ်စီလူတွေသက်ဒီ PDF တွေဆိုရင်လက်တီမလို့လက်တီရှိလို့ဆိုပြောခါကြလဲလက်တီဓာတ်နဲ့ခုတ်ခြေတော့ဒီဖက်အဲ့လိုမျိုးသုံးချမ်းလीလားဘလူးစစ်ကြောင်းလीကွာအဲ့တော့ဗမာလီကိုညီကျတော့မုန်းကြီးမှုနဲ့ချနေတယ်ဟိအဲ့တော့ဒီတန်းတဲ့လူမျိုးတွေကျတော့သူတို့ကြောက်နေကြတာခုတိုက်ရမှာငါကျတော့တိုက်စရာမင်းရဲ့မရှိတော့ဘူးဒုက္ကံလို့ဝါလို့တောင်းလို့လည်းမတိုက်ရဲမစရရဗမာဗမာညတိုင်အန်ယူဂျီတိုင်အန်ယူဂျီဒီတိုက်ဘရခကျတော့ PDF တိတိုက်အဲယော်ရီမီရှုအဲ့ဒီမျိုးတွေလုတော့ဗမာလီလဲနောက်တစ်ခါကျတော့အခုလုံကြုံကြီးနဲ့အကျမ်းမဖေးအဖွဲဖို့တိလိုက်ဘရခကျအသက်35နှစ်အကျော်နဲ့65နှစ်လူဒီဒီကိုဖန်ဘရခကျတော့စစ်မှုထမ်းခိုင်းလို့မဟိအဲ့တော့ဗမာလီတော့မှနောက်ပိုင်းလူလေးလေဗမာလူငယ်လေးနေလာပြီဗမာလီအင်းလုံးပြုလို့မရဟိုထွက်ပြရဒီထွက်ပြရထိုင်းနိုင်ငံရောက်ကအမေရိကန်ရောက်ကအဲ့တော့ဒုက္ခရောက်နေတဲ့အချင်းဘယ်အင်းလုံးပြုလို့မလဲဒါမှမဟုတ်လေ PDF ထည့်ဝင်နေရအဲ့တော့လူကြီးရတဖြည်းဖြည်းနှိမ့်ကြပါလားဒီပုံမှန်အဖြစ်နှစ်သန်းလောက်တွေ့အောင်မှာအခုကနှစ်သန်းလောက်နှစ်သန်းသုံးသန်းကိုရုပ်လို့ထွက်သွားရဲကွာနောက်ဆိုရင်ဗမာဆိုတာအယုတ်ရွေးရေးဘရခကျလာဒီဆိုရှယ်မီဒီယာမှာတင်ရမဲ့ပုံစံမျိုးဖြစ်နေတယ်ဟိအဲ့တော့ဗမာအဒီရှပ်ပါကုန်ပြီဟိအဲ့ဒါအပြင်စစ်ကောင်စီကနေစစ်မှုထမ်းခိုင်းလို့
လူငယ်တွေလက်ထွက်ပြေးလို့ထွက်ပြေးရနောက်အခုတခါလူကြီးတွေအလှလာပြီးဟဲ့အဲ့တော့လူကြီးတွေလက်ထွက်ပြေးပို့ရလည်းမဖြစ်သူတို့အင်းတို့လည်းဗမာပြည်မှာကျန်းနေတော့ဒုက္ခအမျိုးမျိုးပြီးနေလေမင်းအောင်လှန်ကြီးတယောက်မွန်စုရဲကောင်းကြီးဆိုပြီးတော့ခါကျတော့မွန်ကြီးကတော့ချစ်ကျူဝမ်းမြောက်ချစ်ကျူနေပါကြောင့်စလေးစုံနဲ့ပြုတ်ကျန်လိုက်ပါလေခမညာကြပါပဲ